Hello, ladies and gentlemen, Gang Sangha. My name is Juan Fugol, again from 72 Culture. Tajano Brandon in my computer dinner now. Hey, you know, did you know our regular production? Usabio, go to Yija. Number did you know Savio Lila Wamaha, Anchor and Boundary? The boundary material, you know, Yiha, you know. The Abite Pesci, the Anchor and Boundary, not at the Pine Gen here. You know, regular production, Yidome, Sujava, the General Ma, Variabet, good desert. Lagon Variabet, Nea, Fuya, Valu Pinime, Lagon assigned out her value out, wine for Gularo Pinime. Oh, you know. Every variable even strongly matched, no section at Chessie. Now, section our ban is similar, so regular abruption, but function to coupe there, but much function at no semi. But Lucy Luyale, number two, you know, delimita team, delimita the Dalio Corona, delimita, being no section at Dambua, Dibella, and a power semale, Harry Vow semma, Vadra, Bru, Silotale, one Fagula, there's a glow, a sign locale. Now, however, Edo, value ban it to a semale, the general, any value in my W E A Y bar out of semma. W-E-I-Y bar la, bar in general are true, ma bar in for, or we not? D-Y-L-E-R, D-U-Y-O la, W-E-I-Y ma na. Any Y-L-E-R, heady strain in ma bar la, lo general sigma. D-Y-L-E-R, D-strain in ma bar la, so general sigma. Silo bar is in true, ma bar is in for. A little bit general, below silo yari let's go. Now turn, any Y-L-E-R sit out, I'm a Salad who bound us it, and not being those sheet the circumflux look or the thing it alena. The circumflux in it was saying, Jaro, any WEM wines with a galonia, Harry Sidde Sarae, she's own team up by as a galona, you know, sitter. She's on my buying true, she's on my buying false for now. The hello general, the loose chin, yeah, Emma. Why on my dollar thighs will be no more can be your, why on dollar thighs will be no more can be your deep, but then you have a tall I may be, like on but down, John Diana, your salary, dice it on me. That's when you know, John, not so much dollar thigh, buy a dress out. Sharp which in a wine's with a galone gar. Harry Sharge in it, Sharp, oh, a debut TV shark ham, eh? Fazu is a galone, Fazura, wife of Gulamala. Do you know so much about a lot of sitter? And why do you know so much about a motor down, digging on your force, Lali Mayna? Oh, you know? And John, not a cool at all. สาวซ้องซ้องส่วนจังว่าสัตว์นี่มากกว่าซุ้งดับมากกว่าวายพี่อ่ะนี่ပြောတာအဲ့စတဲ့မှာကဆုံးတတ်မှာကဝိုင်းဆိုပြောနေတာစကလုံးတစ်လုံးပဲပါမယ် WEN wine ဆိုတဲ့စကလုံးပဲပါမယ်ရှာဖွေခြင်းနဲ့စတရင်းနေမှာအဲ့ဒါဒီကောင်းလေးကဒီရောက်မယ်ပတ်တန်တစ်ခုဖြစ်အဲ့ဒီပတ်တန်ကဒီထဲမှာရှိလာလို့ကျွန်တော်စစ်မယ်ဒီထဲဆိုတာဘာလို့ပြောရလဲဝိုင်းဖောက်ကူလာဆိုတဲ့စာသားလေးကိုအဆိုင်လုပ်ထားတဲ့ဗာရီပဲကိုပြောတာအဲ့တော့ဒီ ไอ้เนาะดีตะบลูเอไวน์ไวน์ฟากูลามาสักโลอ่ะอ่ะเนี่ยไปจนรู้ชาจินะดีปัตตันดีเนี่ยมาปาได้ตําบัวดีบลูเอไวน์ไลน์ไปဖြစ်လာလို့ရှာကျင်တာကျွန်တော်ပိုင်းလက်မှတ်ခံဖို့ဟောပြီနော်အဲ့ဒါကျွန်တော်ဆာဗာရန်နာလို့ကြည့်ရင်ဆာဗာရန်ထားတယ်အဲ့တော့နံပါတ် 1 ก็จะเราနံပါတ်1ကဒီအီအယ်အိုင်အမ်အိုင်ဒီရဒီလီမီတာပါမယ်နံပါတ်2ကကြတော့ရှာဖွေခြင်းနဲ့ဗာရီယေဘယ်ပါမယ်တို့မဟုတ်ရှာဖွေခြင်းနဲ့စတရင်းတစ်ခုပါမယ်ဟုတ်ပြီနော်အဲ့တော့ရှာဖွေခြင်းနဲ့စတရင်ကကျွန်တော်တို့ဒီဗာဆိုတဲ့စတရင်နဲ့မှာရှာမှာဗာဆိုတဲ့ဗာရီယေဘယ်အဆိုင်လောက်ထားတဲ့ဟဲ့ဘရိုက်တာမြန်မာဆိုတဲ့စတရင်ပေါ့နော်အဲ့ဒီထဲမှာရှာမယ်ဘာလို့ရှာမှာလဲဟ
ပြန်ပြီးတဲ့တန်ဖိုးပေါ့ဒီလိုစစ်လိုက်ရင် ဘီဝန်ဘူးကိုဘယ်ကွန်ဒီရှင်းမှာလဲဆိုတော့ထူးဖြစ်တဲ့အခါမှာထူးလို့ဖြေထုတ်မယ်ထူးမဖြစ်တဲ့အခါမှာဖော့စ်လို့ဖြေထုတ်မယ်ဟုတ်ပြီနော်ဒါဟိုထာနာထာအော်ကမ်ထိုင်နာရီလာထာနာရီလာအေးပရဒက်ရှင်ကိုခေါ်ရလိမ့်နော်โอเคအဲ့တော့ကျွန်တော်ဘယ်လိုစစ်လိုက်တာလဲပရမတ်ချင်းမှာကျွန်တော်တို့ကပတ်တန်လေးထည့်လိုက်ရယ် CRI ပါလားလို့စစ်လိုက်မယ် BAR ဆီပြီးတော့ရန်လိုက်ရင် true တယ်ဘာကြောင့်လဲကျွန်တော်တို့စစ်ချင်တဲ့ဟဲ့ဒီ var ဟိုးလို့ဟိုးတဲ့လောက်ထားတယ်ဒီ brighter မြန်မာဆိုစကလုံးထဲမှာ BR ပါတယ်လေဟုတ်တယ်မလားအကဲမဲ့ကျွန်တော်တို့က BRI ပါလားလို့စင်လဲ true ဖြစ်နေအောင်မယ်ကြည့်လိုက် true ပဲဘာလို့လဲ BRI ပါလို့အဲ့ဒါဆို CRI ပါလားလို့မေးဆိုစစ်ကြည့်လိုက်ဒါဆိုရင်တော့ false ဖြစ်သွားမယ် CRI မှမပါဘူးဟုတ်
four ဖြစ်သွားမယ်ဒါပေမဲ့ကျွန်တော် MER မှာပါလာဆို MER ဆိုနောက်ဆုံးမှာပါဟုတ်မလားမြန်မာမှာ MER အဲ့ဒါကတော့ true ဖြစ်သွားမယ်နေနော်အဲ့တော့ပြောချင်တာဒီထဲမှာရှိတဲ့ကျွန်တော် sequence နဲ့တစ်ထပ်သေးညီညီတဲ့ကောင်အောင်ဆင်မှာအဲ့တော့ဒီမှာဆိုကြပါစို့ BRIGHT ရ Brighter မြန်မာပေါ့အဲ့ဒါကိုကျွန်တော်တို့က BRIGHT လို့ဆင်မယ် BRIGHT ဆိုဒီတစ်ဝဲလုံးပါဟုတ်တယ်မလားအဲ့ဒါဆို refresh လုပ်လိုက်ရင် true လို့ဖြစ်နေမယ်အဲ့တော့ BRIGHT ဆိုပြီးတော့ကျွန်တော်လာဆင်လိုက်မယ်၄၄လုံး၄၅၆လုံးတော့ပါပါရဲ့ဒီ i လေးကမပါရတော့ကြောင်းဒီမှာ4ဖြစ်သွားတော့မလားသူကရှိသမျှအားလုံးနဲ့တစ်ထပ်သေးတိုက်ညီတဲ့ sequence အောင်ဆက်တာဥပမာဆိုကြပါစို့ကျွန်တော် B ကိုဆက်မယ် B ပါတယ်ဟုတ်တယ်မလား refresh လုပ်လိုက် true ပဲเนาะဒါမှမဟုတ် M ကိုကျွန်တော်ဆက်မယ် M အကြီးကို M ပါတယ်ရောဒီထဲမှာ M အကြီးတွေ့မလား brighter မြန်မာမှာ true ပဲလीเนาะဒါပေမဲ့ကျွန်တော်က B ရော M ရောပါလားလို့ဆက်မယ် B ရော M ရောပါလားဆိုရင်မပါဘူးလို့ပြနေလိမ့်မယ် false ပဲဘာကြောင့်လဲ B လည်းပါတယ် M လည်းပါတယ်ဒါပေမဲ့ကျွန်တော်ရှာခြင်းနဲ့ဒီ pattern လေးရဲ့ sequence နဲ့မညီဘူး pattern လေးရဲ့ sequence က B ပြီးရင် M လာရမယ်လို့ပြောတာအခုက B ပြီးရင်ပါလာနေတဲ့ပုံမှာ RGT ရလာနေလीเนาะB ပြီးရင် RGT ရလာတယ်ကျွန်တော်စစ်ရှင်တာ B ပြီးရင် M လာမလားလို့စစ်တာအဲ့တော့ for ဖြစ်သွားတယ်ဘောနော် Okay good အဲ့တော့မေးစု pattern matching ကိုတည်ပြီးစကလုံးအတိအကျဆိုအတိအကျပဲเนาะဒီက sequence အတိုင်းတစ်ထပ်တည်းဖြစ်ရမယ်ပေါ့ဟုတ်တယ်မလားအဲ့တော့နောက်တစ်ဆင့်ကျွန်တော်တို့တွားကြည့်ရအောင် MER မှာပါလားလို့ကျွန်တော်စစ်မယ် MER မှာပါလားဆိုတော့ MER မှာပါလားမ BRIGHT မပါဘူး MYAN MER တဲ့မှာပါလာပြီเนาะပါလာဆိုကျွန်တော် true ပေါ့ပါတယ်ဆိုရင်ဒီမှာအဖြေက true ထွက်လာတယ်เนาะအဲ့တော့မှကျွန်တော်ဘာလုပ်လိုက်လဲဆိုတော့အဲ့ဒီ MER လေးက second flux လေးနဲ့တွဲလိုက်တယ် second flux နဲ့တွဲတဲ့အတွက်ကြောင့်ဘာဖြစ်လာလဲဆိုတော့ဒီ MER လေးကကျွန်တော်တို့ရှာဖွေခြင်းနဲ့ hori variable holding လုပ်ထားတဲ့ string ဖြစ်တဲ့ brighter မြန်မာရဲ့ထိတ်ဆုံးမှပါရမယ်လို့ပြောတာဖြစ်သွားတာဟုတ်ပြီနော်ထိတ်ဆုံးမှပါရမယ်ဆိုတော့ MER နဲ့စတာလားမစဘူးမစတော့ false ဖြစ်သွားတယ်ဒီမှာဟုတ်ပြီနော်တကယ်လို့ကျွန်တော်က MER နဲ့မစတာဆိုတော့ BRI နဲ့စလာလို့ရှာကြည့်အဲ့လေကျွန်တော် for ဖြစ်နေအောင်ပါဘာကြောင့်လဲဆိုတော့ case sensitive ဖြစ်နေလို့အဲ့နောက်မှကျွန်တော်ရှင်းပြမှာเนาะ BRI B အကြီးနဲ့ကျွန်တော်တို့လာလိုက်မယ်ဆိုရင်เนาะ true ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီ second flat လေးရဲ့တဘောတရားကကျွန်တော်တို့ရှာဖွေနေတဲ့ဟဲ့ဒီ character range လေး character sequence လေးကဒီတဲ့ဒီရှာတည်ပြီးရှာမယ်တည်ပြီးရှာမယ်ဒီ variable ရဲ့ take ဆုံးစကလုံးဖြစ်ရမယ်လို့ပြောတာ second flux လေးอ่ะเนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့မှာ MER မှာပါလာလို့ဆင်ရင်เนาะမှားတယ်ဘာဖြစ်လို့လဲ MER မှာတော့ပါတယ်ဘယ်ကျွန်တော်တို့မှာ modifier လေးကပါထည့်ထားအောင်ဒီဟောဗါလဲကျွန်တော်ခေါ် anchor လေးဒီ anchor လေးကကျွန်တော်က second flux လေးဖြစ်နေတယ် second flux လေးရဲ့တဘောတရားကရှာဖွေခြင်းရဲ့စကလုံးရဲ့ take ဆုံးမှာပါမှာအခုက MER မှာတော့ပါပါရဲ့ take ဆုံးမှာမဖြစ်နေဘူးအဲကြောင့်မလို့ false ပေးရတယ်เนาะโอเคဒီလိုလဲကျွန်တော်စစ်လို့ရတယ်နောက်ဆုံးမှာဒေါ်လာဆိုင်ခံပြီးတော့နောက်ဆုံးဒေါ်လာဆိုင်ရဲ့တဘောတရားကျွန်တော်တို့ရှာဖွေခြင်းနဲ့ဒီ MER ဆိုတဲ့စကလုံးလေးကအဲ့ဒီကျွန်တော်တို့ TV ရှာတဲ့ variable string holding လောက်ထားတဲ့ဒီ string ရဲ့နောက်ဆုံးမှာပါလာလို့စစ်တာ MER နောက်ဆုံးမှာပါဟုတ်တယ်မလားဘာတော့မှန်တယ်ပေါ့ကျွန်တော်တို့ကဟုတ်ပြီနော်ဒါနောက်ဆုံးကိုညွှန်တာဆုံးက second flux လေးကခြေသုံးကိုညွှန်တာအဲ့တော့ကျွန်တော်ဒီလိုလားစစ်ကြည့်အောင် BRI ပါလားPRI ပါတယ်เนาะမိတ်ဆွေတို့မှာကြည့်လိုက်ပါတယ်ဒါပေမဲ့ဘာလဲကျွန်တော်ရဲ့ anchor လေးကဘာဖြစ်နေ modifier လေးကဒေါ်လာဆိုင်ဖြစ်နေဒေါ်လာဆိုင်ဖြစ်နေတဲ့အတွက်ကြောင့်သူကနောက်ဆုံးမှာပါလာလို့စစ်တာဖြစ်သွားတယ်ရှေ့ဆုံးမှာပါလာလို့စစ်တာမဟုတ်เนาะအဲ့တော့ BRI တော့ပါတယ် BRI ကကျွန်တော်တို့ရှာခြင်းနဲ့စာသား string ရဲ့ရှေ့နောက်ဆုံးမှာပါတဲ့ကောင်မဟုတ်ဘူးဖြစ်နေအဲ့တော့ false ပေါ့เนาะဒီမှာလာပြီးတော့ကျွန်တော်ဘာလို့လို့ရအောင် BRI နောက်ဆုံးမှာလာထားလိုက်တာဆိုရင်တော့ true ပြန်ဖြစ်သွားမှာတွေ့မလားနောက်ဆုံးမှာပါလာလို့ရှာခြင်းရင်ဒီရဲ့ဒေါ်လာဆိုင်နဲ့တွဲရှာတယ် okay နောက်ဆုံးတစ်ခုကျွန်တော်ပြောပြတာအဲ့တော့ second flux လေးနဲ့ကျွန်တော်ဒေါ်လာဆိုင်နဲ့တွဲပြီးတော့အထဲမှာကျွန်တော် MER လို့ပဲလုပ်လိုက်မယ်ဟုတ်ပြီနော်ဒီတဘောကဘာဖြစ်သွားအောင် second flux လေးကထိတ်ဆုံးမှပါရမယ်လို့ပြောတာဒေါ်လာဆိုင်ကကျွန်တော်နောက်ဆုံးမှပါရမယ်လို့ပြောတာဒီနှစ်ခုပေါင်းရင်ကျတော့လေရှေ့ရောနောက်ပေါ်ပေါင်းဝင်တဲ့စကလုံးအားလုံးပေါင်းဟာဒီမှာကျွန်တော်တိုက်စစ်ရှင်တဲ့ string အထဲမှာပေါင်းဝင်တဲ့စကလုံးအားလုံးဟာ MER ပဲဖြစ်ရမယ်လို့ပြောတာဖြစ်သွားတယ်အဲ့တော့မှ MER ဖြစ်လာမဖြစ်ဘူးပေါ့ဒီအားလုံးကိုကျွန်တော်ဖြတ်လိုက်မယ်ဒီအားလုံးမှာ MER ပဲပါတယ်လို့ကျွန်တော်ပြန်ပြောလိုက်မယ်ဟုတ်ပြီနော်စတဲ့မှတ်ကောအဆုံးတက်မှတ်ကောက MER ဖြစ်နေတယ်။ဟုတ်နော်အဲ့ဒါဆိုရင် true ဖြစ်သွားမယ်။ဘာကြောင့်လဲ MER တီတာလင်းဟိုတီးတက်ပါဝင်တဲ့စကလုံးဖြစ်တယ်လို့ကျွန်တော်ဖြစ်သွားလို့နော်။ဒီမှာမိတ်ဆွေတို့ MER လို့ရေးလို့ရှေ့ရ MER နောက်ကလည်း MER အတိုင်းမထင်နဲ့နော်။သူက MER ကတီးတက်စကလုံးဖြစ်ရမယ်လို့ဖြစ်သွားရင်နော် MER အပါဝင်နောက်ထပ်ထပ်ပြီးတွဲလို့လည်းမရဘူး။နှစ်ခုဖြစ်လို့လည်းမရဘူးသုံးခုဖြစ်လို့လည်းမရဘူး MER တီးတက်အောင်ဖြစ်ရမယ်လို့ပြောတာနော်။ဟုတ်ပြီနော်။အဲ့တော့ MER ဒီမှာကျွန်တော် MER second flux လေးကအစားဒေါ်လာဆိုင်လေးကအဆုံး MER ဆိုတဲ့စကလုံးကဒီကျွန်တော်တို့ရှာဖွေခြင်းတဲ့ string မှာအစားရောအနောက်ရောတည်တက်ပါဝင်တဲ့စကလုံးဖြစ်ရမယ်ဟုတ်ပြီနော်တစ်လုံးပိုရလို့လည်းမရအောင်နှလုံးပိုလို့လည်းမရအောင် MER ပဲတည်တက်ဖြစ်ရမယ်ပေါ့နော်ဒါကိုကျွန်တော်တို့က regular expression ပထမကံမှာ anchor and boundary ရဲ့ပထမတင်ခန်းစာပေါ့ဗျာနော်နောက်တင်ခန်းစာမှာကျွန်တော်တို့စပ်ပြီးလေ့လာမယ်ကျေးဇူးများတင်ပါတယ် wifi formula ပါ sandy code.org